Lama Ki Chinaru Ulu Sisi Gangsang, Chanta Gangsang Chite Ulu Gu Chiro Nya Mako Lu Nya Ulu Chinaru Zumi Chanta Nya Tien Ku Sao Pima Zumi Tengu Da Lu Moko Nya Chinaru Nengang Yu Kumi Se Wen Saya Chinaru Dengang Mi Tadao Se Wen Saya Di Lama Ulu Ulu Kwe Pima Kwe Sun Suri Kong Kya Ya Te ဒီလိုဆိုတာအားလုံးကိုကျေးဇူးတင်ပါတယ်။လာရောက်ကြွားရောက်ပြည့်တဲ့လူရအားလုံးကိုလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ဒီလိုပြောလို့ရတဲ့ရွေးချယ်တော့ကျွန်တော်တို့ရှေ့ဆက်လမ်းစဉ်တွေမှာဒုမီတမျိုးသားရဲ့လုံးမဟုတ်ဘဲနဲ့ညီမတနိုင်ငံလုံးအနေနဲ့ဘယ်လိုအခြေအနေကြီးကိုကျွန်တော်တို့ရှောက်လမ်းမယ်ဆိုတာလည်းဖြစ်ဖြစ်ရှေ့လေးလုံးဒီတူပါတီဖြစ်နေ ကောင်းဆောင်ကြီးတွေဖြစ်တဲ့ဒီလိုဥပ္ပုကြီးတော့အနေနဲ့လည်းတို့ရှေ့ဆက်မဲ့နောင်လာမဲ့နိုင်ငံရေးဆောင်းလာရမဲ့ခရီးတွေမှာတို့ဘယ်လိုဥဆောင်မလဲဆိုတာလည်းဖြစ်ကျွန်တော်တို့ကမ်ပိန်းဆွေးနွေးပြီးမှကြိုးစားမှာဖြစ်ပါတယ်ကျွန်တော်တို့ကွန်ကွန်လေးလေးနဲ့မြင်းများလိုရာများပဲဖြစ်ဖြစ်ကျွန်တော်တို့ကြိုးစားလိုရာများရှင့်လဲခဏနေ ဒီကိုကြည့်ဦးကျွန်တော်တို့အချိန်ပြီးပြီးမှကြိုးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အားလုံးကွန်ကွန်လင်းလင်းနဲ့တည်ချင်တာတွေရှိတယ်ဆွေးနွေးလိုတာတွေရှိရင်ကျွန်တော်ဆွေးနွေးရမယ့်အချိန်နဲ့ကျွန်တော်တို့ဖွင့်ထားပါမယ်လို့ရှိဆိုပြောကြလို့ပါတယ်။တောင်းသားတွေရှိတော့ကျွန်တော်လေးကြောင်းပြီးတာလာပိုင်းမှာရှိပါသေးတယ်။အဲ့တော့ကျွန်တော်ကတော့အသေးစိတ်ကြတော့ပြောပြလို့ပြောပါမယ်။ကျွန်တော်တောင်
ော့ကျွန်တော်အဲ့ဒီမတိုင်ခင်တုန်းက1980မှာကျွန်တော်ပြည်မှာကျွန်တော် GDI အခုဒီမှာပြည်ပြည်တိုင်းလဲကျောင်းသားတွေတွေ့တော့ကျွန်တော်က electrical power အဲ့တော့ကျွန်တော် 83 မှာကျွန်တော်ကကျောင်းဆင်းပါတယ်အဲ့တော့ကျွန်တော် GDI တက်တဲ့အချိန်ကျွန်တော်မျိုးသမီးမမွေးသေးပါဘူးကျွန်တော်ကလေးတူပါကျွန်တော်ကလေးတူပဲအဲ့တော့မိုးရွာစီးပွားရေးတက်လို့မှာသူက commerce နဲ့ honors ပြီးပါတယ်အဲ့တော့ကျွန်တော်က GDI electrical power နဲ့ပြီးပြီးတော့1984ပါကျွန်တော် IR စတက်ပါတယ်အဲ့တော့ IR first batch ဒါပထမဆုံးစပွင့်နဲ့တုတ်ပါတက်ပါတယ်နောက်တော့ second December မှာကျွန်တော်ဝယ်ပြီးပါတယ်လွန်ခဲ့တဲ့လပိုင်းကမှာအဲ့တော့ကျောင်းစတက်တဲ့အချိန်ကနေဝယ်ယူလို့ဒီအားလုံး33နှစ်ကြာပါတယ်ဒါကြောင့်မလို့ဒီကကျောင်းသားကျောင်းသားတွေအရွယ်သိမ့်မကွာပါဘူးအဲ့တော့ပြီးတော့ကျွန်တော်ဒါ78ကနေပြီးတော့ဒါနိုင်ငံရေးထဲရောက်လာလိုက်တာနိုင်ငံရေးပေါ်ရင်ထုတ်ရှားလာတာအလုံးလုံးတစ်ဖက်30ရှိပါပြီ78ကနေပြီးတော့အဲ့တော့အခုကျွန်တော်ဒါဒီလိုပြည်သူပါတီအညီနဲ့နိုင်ငံရေးပါတီကိုတော့ကူစားနေပါတယ်အခုကျွန်တော်ချင်းပြည်နယ်ဒါကလည်းနေပြည်တော်ဆွေးနွေးတဲ့ဒီစဉ်အင်းနဲ့ကျွန်တော်ဖားခါကလည်းပြန်တော့ပြန်ကလေးမယဘာမျိုးနောက်မင်းလာတော့ဟောတော့သူစာရေးဆရာဒီမင်းကသူ့ဇနီးဆရာမခင်ခင်သူ့ရဲ့ယွာလို့မယဘာယွာလို့သူကပြောတဲ့အခါကျတော့ဒါကလေးကကျွန်တော်မယဘာမျိုးတော့ကျွန်တော်ကရောက်လာရင်လည်းဒီမှာရှိတဲ့ဒါဆိုပြီးဒီကိုမမတွေပေါ့ကျွန်တော်ပြည်စုံဆွေးနွေးဖို့လို့ဖွင့်ပေးရတာလို့လည်းအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီသမီးကတော့ဘာဖြစ်သူသူဝင်ပါအဲသူငယ်ငယ်အိနာမဲဘုဆုံလို့ခေါ်တာကနေပြီးတော့ကျစနိုးနဲ့ဘုံလေးလို့ဘုံလေးလို့ခေါ်တယ်သူကလည်းဘာဘုလို့ခေါ်တယ်နော်အဲဒါကျွန်တော်သမီးတယောက်သားတယောက်တို့အားလုံးဒီသားစု၄ယောက်ဆိုတော့ဒါကလေးမှဆွေပြားယူပြာကျွန်တော်ဒါတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကဇုံကြီးကျောင်းသားများပြန်ဆိုရင်
看不了教室里教室那边的体验嘛，你看啥要求不到，只要支持你亲自去向他去后面去澳门啊，后面出去的电影就没压力不到啊，就讲到你要上场不了的，教室里教室那边的嘛，差别就多几个了。哎，不是，会直接去嘛，就一样多的嘛，你嘛，那个那个许多以前还讲到也啊，去年明年的时候啊啊，雇员啊雇员差别明年的这个都就上来就啊，都上去就不要落来。比如看过现在一天比嘛，就是那个，所以那个啊，旅游的嘛啊，涨价，那个多少的涨的困难了，比说明涨价点从首先作业啊，你也没有原来你也这个嘛就在家了，阿龙啊，其实没有，后头来啊啊，后面话的来这么多的这个作业，这个也在家了。比如那他们阿布的嘛，他苗班嘛，我就一些一些些说明嘛，你比如上来。development similar to ma di agak sampai hati yang sangat jauh lagi kasar ya ya mau mau no yang sangat jauh yang ini dulu ya di sini contohnya ada ni mau itu juga di mana no pada tujuh jalan jadi eh itu dulu ah macam macam no bala nasihat manusia tu tidak cuma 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 usul zombie contohnya similar ma dua tahun yang kau dulu yang ini lo zombie contohnya ada ni mau tu khusus yang kedua所以会是要亲眼有切合的咯，啊，这个方面。那么第二，第二点就是人口。那么你啊，牛工厂这个会切比，肯定上小的多，长大的人口多。不要引进过来，稍微面貌面点多。其他部分群体肯定上小的多，人口多。就是把那的推动上来多，长大的人口多。就是将来了，到个八几年，那路再要到五上比。山上面到江大路那边过去多少？有一千的悄悄的，不，有一千的都离过去，你妈的，你讲的鸟都过去个点嘞？你说你讲咱家的，你妈妈来西去了，会问，侬家老多给老婆嘞？啊，过不去吧嘞？啊，哎，哥哥，你都给哥哥，他虽然知道，你知道隔离，你伢子知道隔离了，对不咯？隔离了干嘛？知道都讲去嘞？他妈都讲那多，啊，咱家妈。江湖那些嘛，不是说他们买根本就是不怎么弄的。比如俺们照片发到人家拿来江大人家咯，是吧？上面上完台，比如在桥来西边去开张，啊，你有开的时候，今年年人家不是怎么弄的 ？Station 是比如江大人的 Station， 你他妈从江出的哪样的怎么搞的？哎嘛，取消电费哎嘛，比如你新疆的新疆人，比如阿贝斯拉的，比如去那些，还有怎么弄亲戚？啊，今年眉目的这种压力，比如啊，前头当兵的这些人啊，比如上半年都在比如这里那边时间里比如啊，他们不要东西了，问起他们前几年没碰哪兵，今年在东部在做做垃圾做，今年拿掉了，你弄个嘛拉个嘛小路的，弄个新疆来，你干部没小路比如新疆来了，你那样弄嘛去交他的，原来去就小路多嘞，去到大江当了没错。哎呀，他比如去年呀，他们家里开着的，上边那眼睛么人多，不嘛的，你就是这种人家了咯，就这边没叫，就好了，将来那个不提升他们老少目光，你当心点来看。啊，哎种啊，你将在老少面前开了，哎呀，是没？然后哎的，比如的五年外的被搞的的，我不的，我身份证包不留。一大批村民去嘛，讲比较吧，是比较的，你考到，那的话你江大路里边，啊，讲比较，讲路沙滩点价的，我就讲路地下的那块多，我妈都比龙嘛，沙滩放地下马赛那些也行嘛，这边的都过点，不能塞马上交了，哎，这今年通车过了，就下来了，我妈都比龙嘛，沙滩放地下都塞交了嘛，今都比年都塞，不能塞马上交了没？那么青龙眼一单就比较，青年龙眼的也都无啥注意。几大家了，江大渡的，那沙滩来看的，那不加入 seventy， 他们的报道 seventy， 可能是超载部分的塞了嘛，公路沙滩的怎么样？那么出来的话了咯，来拍了，哎嘛，哎就是第一是吧？哎来西面，那加的嘛 ，A D A 加了，现在是加了西面嘞，现在是加了嘛了，你隔离嘛嘞，你江大里边，那地点多少分嘛嘞？你别加光的，再看哪的，其实是一个，话不，关键最难的，这里多少嘛？你马萨拉真的中间的那屋的人民币是一说的涨大度的不少块了，人民币是没。那比较一样，现在到小，就的别个人家搞完一百多的涨大一点是没。
然后比如马呢，伊米波呢，现在只只米波，然后伊华人西门，伊米就是伊呢，十多来张大富裕到西门，比如伊边，他比你隔壁问比那汤啊，搞了伊四十岁六十张大富裕，姑姑几多会是的，哪个也是，哎呀，哎你也只看我多，等下讲路，听见没？然后公务三米十多，米十三亩。你今晚的来个别看个的，你别个长大都六家亩的，六家是开的，也得判别米了。你六家亩的去哪了？说，然后没路开的，你四十岁没有说长大耶，不对呢，六家亩的一单的长不。哎呀，叫那痛苦嘛，所以用多少人去哪了？这里没有干的，你都没有帮什么，那没不如做别人做，哎嘛，没有帮什么。阿尼比罗是这样，多来一点，你都比较大度了，把开交吧。要来搬到来张大广场里边相对交了。要不然就叫嘞，那汤桥中啊，离市民那不那么近嘛，那汤房嘛，那都回来呀。我将来是说，潘市里面的上地上的没单呀，那汤房嘛，市民那房，别多来去避开的。那汤水缸里边啥呀，还拉稀巴的，是不？老小路土桥这个特别近呐，农民们咋搞的吧？你你帮那些个，你是按那些生意过生钱的，你目标是不是而已？那小龙在过那边拿的，你是要比比麻烦的。农民你们在帮人家把地务，啊，每天我也套班拿开了，套班拿开了，农民交纳都不习惯，然后在做我们内务，慢慢来做，交纳都还不习惯。我讲话说，亲戚教育的，要做路里的面家的，就交纳阿的，你搞我也开了。估计身上你别人没有变呢，都多都严了，都是嘛。所以我也开了江大的戏，然后就那当时嘛，然后嘛是边家在看那个嘞，江大的呀呗，哇，我也开了，那唐古龙嘞也在呗，要叫这十六移动民用大个人发的，我也开了的，江大就那呗，所以说我们比他们忙了呗，你那来就高了，那来比他快高了，你实在是，你江大也会念嘛，你毛比大比比都没江大的嘛嘞，都没得会念的习惯，那就呗。张大柱怎么样？不得地，我也一包。我单光里面一起玩的，我去。加得了，成都最忙的。从一张大柱那里，就想不到买牛多少了啊！阿妈阿达，今朝不来就多少了？这个肉，一只鸡片呢，就想不到买多少米？几个吧？我到今朝路过来呢。七十七，自己老婆老伴，个小路嘛，跟他刚上的，跟他把地的呢，十三以上位的干部，李祖米，你都干部，啊，他们五千先讲出来，他老路来多点了，这都在去了，啊，七十七搞了个这个，那我家进入到刚上的这点，到个来一点梦，所以呢，我家有比这些事嘛不，啊。都是那个时间点，年年都是那偏要的。现在这种啊咯，那种路，啊，没得米也不要那条。那种路呢，那年在进步，那种路上路就变得上不了台的。啊，我来起做嘞，时间点管理，那种路，那人家路这个大概目前生意上进啊快嘛，啊，但那人家干部这边呢，别干的，专业部门的上面的都在水卡了，所以嘞，那种呢。啊，是为了嘛？你咱做做牛皮了，但你这东西多，另外钱都项目，做米都项目呢，就那那啥，那谁嘛？就那这些人哩，那个上面开价了，这多。啊，古里嘛，做米长大中间的也都项目交了，就那路那眼也他妈一张不耐干，那家那眼里呢，没住了，哎呀，我这那眼里干嘛？多来一点这点，都项目里这点属于。啊，独立个路走的起嘞，是咯？路他妈路难走个，路走。啊，要恁是咯，你好多天不路嘛？啊，人先生的苦，三千块多单没收的着。啊，首先六多单一桶，接着，俺家多少人家嘛？啊，路他妈个路走。啊，这有几多话都说人，多少人？来他妈的！啊，三千块多，路难走嘞，不要紧。啊，这路要路他妈来他妈三千块路走呀？我俺家一八地的，身体的家伙是其他的。也过来洗的，那个也刚上班，不上班来的，啊，皮肤皮身。他说：“今朝弄那个嘛，家了。那嘛，那个弄那个六千五，他买一路多少呢？哎，涨那六千五，他买一下，他那多少？多少了？有你们搞？
သူကအထင်မြင်ရဖြစ်ဆိုတော့ဒါကြောင့်ကျွန်တော်ကတော့ဒေါင်းသားတွေနဲ့တွေ့တိုင်းမှာဟိုကျွန်တော်ကကျွန်တော်လည်းဘယ်တော့မှကျွန်တော်ဟိုအသက်ကြီးသွားတယ်လို့ခံစားရဘူးကိုယ့်ကိုယ်ကောင်းသားစိတ်ကတစ်ချက်လုံးရှိတယ်ဆိုတော့ဒီနေ့ဒီချိန်ထိကျွန်တော်တို့မြန်မာနိုင်ငံမျိုးသားနေ့တတ်မှတ်ပြီးတော့ဘုံပြုတ်နေတာကောင်းသားတပိတ်နေ့1920ကောင်းသားတပိတ်အဲ့တော့အမျိုးသားအောင်ပွဲနေ့ဆိုတာကိုသတ်မှတ်ဖို့အတွက်အဆိုပြုကြတယ်အချက်လေရက်ကိုသတ်မှတ်ရင်ကောင်းလဲလို့အဆိုပြုကြတော့အမျိုးမျိုးပြောကြတယ်တချို့ကဆိုရင်တီဘောမင်းပါတော်မူတဲ့နေ့အဲ့ဒါကိုအမျိုးသားအောင်ပွဲနေ့ဖြစ်နေဆိုတော့အာမုဒါအောင်ပွဲမှာမဟုတ်ပဲကိုခံလိုက်ရတာဆိုတော့ဒီနေ့ကိုအဲ့တော့ဟုတ်ဘူးတကယ်အောင်ပွဲခံလိုက်ရတာကတချို့လုံးမှာလာဒီမှာချင်းသူသားကောင်းဆောင်တဲ့ချောင်းပြီလို့ပါလို့တက်ကအလားအကုန်လုံးရောက်လျှောက်နိုင်ငံသားတွေအကုန်လုံးတဲ့နဲ့တိုင်ပြီးတော့အင်္ဂလိပ်ကိုတော်လှန်ခဲ့ကြတယ်ဒါပေမဲ့အင်္ဂလိပ်ကအစမတန်ဘူးသူ့ရဲ့ခါတဲ့ဟိုအိန္ဒိယအရှေ့အိန္ဒိယကုမ္ပဏီကတက်ပြီးပါခေါ်လာပြီးတော့နှိမ့်ကွတော့မြန်မာမျိုးချစ်တွေတိုင်းရင်းသားမျိုးချစ်တွေရဲ့တိုက်ပွဲဟာဘာလဲဆိုတော့အချိန်ကျသွားတာဒီနေ့နိုင်ငံလုံးတိုင်းရင်းသားဒေသတွေမှာပါအင်္ဂလိပ်ဒေါ်လာနဲ့ဟာကျသွားတဲ့အချိန်မှာပထမဦးဆုံးအောင်ပွဲခံအောင်လုပ်ခဲ့တာကအဲ့ဒီပထမကြောင်သားတစ်ပိတ်အဲ့တော့ဒီရန်ကုန်တက်သူအဲ့ဥပဒေကတန်းကိုလောက်တော့ဒါဂျက်ဆင်ကောလိပ်ကနေပြီးတော့ဖြစ်တဲ့အချိန်မှာအဲ့ဒီဥပဒေကိုကြောင်းပြုပြီးတော့ကျောင်းသားတပိတ်ဆင်သွဲလိုက်တာအမျိုးသားကျောင်းတွေပါပေါ်လာပြီးတော့ဒါတို့အောင်ပွဲအနေနဲ့ပထမကျောင်းသားတပိတ်အမျိုးသားအောင်ပွဲနေ့ဆိုပြီးတော့တတ်မှတ်လိုက်ရတာဟာဒါမှမြန်မာလူလိုက်ရေးသမိုင်းမှာကျောင်းသားလှူရှာမှုရဲ့အရေးပါတဲ့အကန့်အသတ်ကိုဒါပေါ်ပြနိုင်တယ်လို့ပြောလို့ရတယ်အဲ့တော့ပြီးတော့1936ဒုတိယကျောင်းသားတပိတ်အဲ့ဒီကနေကိုကျော်အဆန်းတို့ဦးကျော်ငိမ့်တို့ဦးပဇွေတို့ဦးလူတို့ဦးသက်တို့အစကြီးတဲ့နိုင်ငံကောင်းဆောင်နိုင်ငံတကာအဆင့်ထိထင်ရှားတဲ့ပုံကိုယ်တွေအဲ့ကျောင်းသားတပိတ်ကနေပြီးတော့ဝေချုပ်ပြလိုက်36ပြီးတော့ဒါ38ကျတော့ဒါဘုံကျော်ကြဆုံးနေတာပေါ့။ပေါင်ဆုံးကဒီပြေတော့ဘုံအဲ့တော့ပြောချင်တာကကောင်းဆောင်လူရဲ့တမိုင်းပါလေကျောင်းသားထုတ်ရှားမှုရဲ့အထံကဏ္ဍကထိတ်ဆုံးကနေပါခဲ့တယ်။အဲ့ဒီကနေပြီးတော့68စစ်အာဏာသိမ်းတဲ့အခါကျတော့စီရတာသိမ်းတာကိုတင်းတင်းရှားရှားစန့်ကျင်တာလဲကျောင်းသားအဲ့ဒါကြောင့်လဲအကျိုးတကြီးနဲ့စေကျောင်းသားတပတ်ကအဆောက်အဦတပါတဲ့ပေါက်ပွဲပြီးတော့ဖြည့်ဆည်းပြလိုက်တာဒီနေ့ဒီ7 July ဆိုတာအတင်းရှားတကယ်တော့7 July ပြောပြီးမဲ့ကျောင်းသားတပတ်ကပေါက်ပွဲရတော့8 July July လရှိရနေမယ်အစိုးရလူတွေအိမ်ရာကတည်းဝုန်းဆိုပြီးတော့တပါတဲ့ငယ်ရုံတို့တုံပြီးသွားတဲ့အတန်ကြီးပဲကြားလိုက်ရတယ်အဲ့ဒီတမိုင်းဝင်သမဂ္ဂအဆောက်အဦကတခါတည်းအုပ်ပုံဖြစ်သွားတယ်เนาะဒီနေ့တော့ညခင်းပြီကျွန်တော်ကွက်လက်ဆိုတော့ဒါလည်းစစ်အာဏာရှင်ကိုစန့်ကျင်တဲ့နေရာမှာကျောင်းသားလူတွေတင်းတင်းရှားရှားနဲ့ပေါ်လာခဲ့အဲ့ဒီနောက်ပိုင်းမှာ69ကျွန်းဆွယ်အရင်းပြင်းဆိုပြီးတော့တခါထပ်ပြီးတော့ဘုရားမှုဖြစ်တယ်နောက်တစ်ခါ8456 84မှာဦးသက်ဇာပနာကိုကျောင်းပြုပြီးတော့ကျောင်းသားတပည့်ဖြစ်တယ်85မှာတကယ်ကိုတော့ဘိုင်းနှစ်ပြာပြီးကောင်းသားတပိတ်ဖြစ်တယ်။ကောင်းသူက86 June 6အရေးတော်ဘုံဆိုတာအလုံးသမားတပိတ်။အဲ့တော့ဒီအားလုံးကလည်းကျောင်းသားတွေတက်တဲ့ကြောင့်ကျောင်းသားတွေပြောင်းလဲပြီးတော့ဘာခံရရဲ။ဟောင်းလဲမှာအချို့လည်းပျောက်သွားတယ်။အင်းတော့လာပေါ်သွားတာလည်းပြီးလိုက်တယ်။ပြန်ရောက်မလာဘူးပျောက်သွားတယ်။အချို့လည်းစိတ်ထိခိုက်သွားတယ်။ယူသွားတယ်ပေါ်ကွာ80ငင်းထန်တော့ပြေးကြပါတော့ကျွန်တော်ပြန်ပြောအဲ့တော့ပြီးတော့တစ်ဖက်ကစေအာနာသိန်းအစိုးရကပေါ်ကွာ62ကစေအာနာသိန်းလိုက်တယ်သူကဖွဲ့စည်းပုံခြေခံဥပဒေကိုဖျက်သိမ်းပြီးတော့လွတ်တော်ကိုဖျက်သိမ်းပြီးအာနာသိန်းတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ legitimacy ပေါ့တရားဝင်မှုကမရဘူးမရတော့သူကဘာလုပ်လဲဆိုတော့84ဖွဲ့စည်းပုံရေးဆွဲပြီးဆန္ဒခံယူပွဲနဲ့ဒီတော့ဝယ်လုပ်ပြီးတဲ့အခါကျတော့မှသူက constitution နဲ့ government သူက de jure government တရားဝင်မှုရအောင်84မှာသူကစူးစမ်းတယ်အဲ့ဒီဟာကိုတောက်လျှောက်ပြီး84ကျောင်းသားပေါင်းစုံ8456တောက်လျှောက်စန့်ကျင်လိုက်တာ80ကျောင်းသားပြန်လွတ်အဲ့ဒီနောက်ပိုင်းကျတော့လွတ်ကြစုဆိုရင်အာတော်တော်လေးကျောက်သွားကြတယ်ထုတ်ချောင်းမှုတွေတော်တော်ညင်သက်သွားပြီးတော့ရေအောင်ပုံစံမျိုးတွေနဲ့တော့ချိုးဆက်ပြီးလုပ်ကြတယ် UG ပုံစံဖြစ်အဲ့ဒီကနေအထင်ရှားဆုံးပြန်ဖြစ်လာတာပါလေဆိုတော့1980ခေါ့ဝေဆက်ကူတိတ်တဲ့ခေတ်စားဖြစ်ပြီးသူတွေကကို့ချွေးတဲ့စာလေးကိုလက်ထဲမှာရင်းရင်းကြောင်တော့ဓာပြတိုက်ခံလိုက်ရတယ်ဒီဆက်ကူဒါတွေကဆက်ကူစုံမှုဖြစ်သွားဘာမှတတ်မှုရှိတော့တွန်းမရဘူးဆိုတော့
မကြင်မတတ်တဲ့ဒေါသတွေဖြစ်တယ်။ဒါပေမဲ့ကြောက်ပြီးတော့ဘလို့ပြန်တော့ပြန်ရမလဲဆိုတော့ဒီလူတွေနေနဲ့မသိ။အဲ့ဒီချိန်မှာစပြီးတော့စန့်ကျင်တာလည်းကြောင်းသားတွေ။အဲ့ဒီ80စက်တင်ဘာ5ရက်နေ့မှတ်မှတ်ရတယ်။ဝေစုတ်သိမ်းလိုက်တဲ့အချိန်မှာကျောင်းဝင်းထဲမှာလှည့်ပြီးတော့ပေါ်ဖြစ်ပြီးတော့ဇာနာပြရတာဖြစ်ပြီးတော့ကျောင်းတွေပိတ်ပြီးတော့ကားတွေပြီးရတာလည်းမှတ်တယ်ဖြတ်ပြီးတော့နေနေပြန်ဟုတ်အခုလူခွဲတာစောင့်ရောက်ပါတယ်အဲ့ဒါဆိုလို့ဒီတဲ့ချက်ပေါ့ချက်အဲ့ဒီမှာကျွန်တော်တို့နိုင်ငံရေးတက်ဆောက်ပါတာလို့ပြောကြတယ်အဲ့တော့ဘာမှဒီနိုင်ငံရေးတမိုင်းမှာထူးထူးခြားခြားကကျောင်းသားလှူရှာမှုပါတကယ်လို့ဦးဆောင်တဲ့အခက်အခဲကလည်းတခြားလို့ပါလေအဲ့ဒီကနေပြီးတော့နိုင်ငံကောင်းဆောင်တွေကိုလည်းပဲအဲ့ဒီကျောင်းသားတက်မှတ်ကတွေကျောင်းသားလှူရှာမှုတွေကလည်းငွေထုတ်ခဲ့ဒါဟာကျွန်တော်တို့နိုင်ငံရဲ့ဘုဒ္ဓဘာသာဇူမီကျောင်းသားလူငယ်တွေနဲ့တွေ့တဲ့အခါကျတော့ကျွန်တော်တို့အကုန်ယူစရာပေါ့အရေးကြီးတဲ့ကျောင်းသားတမိုင်းလေးကျွန်တော်ကအရင်ဆုံးပဏာမကျွန်တော်ပြောပြတယ်အဲ့ဒီနိုင်ငံကဟာပညာစာတော့ရပေါ်တယ်ဆိုတော့လည်းဒေသတွေကမှပြောဒွေလူတွေမှပြောပြီးတော့နိုင်ငံကအဲ့ဒီ1980ခုနိုင်ငံရဲ့အထူးခြားတဲ့တကယ်ဘိုးဘွေဖြစ်တဲ့ခါလားပြောရဲဆိုရှယ်လစ်စနစ်မအောင်မြင်တော့ဘူးဆိုတာသိရတယ်နဲ့သိတယ်တချို့ကြတော့လည်းအားလုံးကောင်းပါတယ်ဆရာကြီးဆိုပြီးတော့ white line နေတာနဲ့တကယ်အခြေအနေမှန်ကိုမသိဘာကြောင့်လဲဆိုတော့ democracy မရှိတဲ့အခါကျတော့ပုံချုပ်တဲ့အစိုးရဟာသူလုပ်နေတာအမှန်သလားမှားသလားဘာတွေအားနေသလဲဘာတွေပြုမြင်ဖို့လိုပြီလဲဆိုတာသူကိုယ်လိုက်ကပြောမှမပေးဘူးတကွာအကုန်လုံးကိုဖိတ်ဆိုတာမပြောရဲမဆိုရဲဖြစ်ပြောတဲ့လူကြတော့လေလူကြီးအကြိုက်တယ်ဟာဘုံတော်ကြောင့်တခါရဲ့အကုန်လုံးကဖာယာဝါပြောပြီးတော့အကုန်လုံးကအောင်မြင်နေတယ်တခါတမိမျက်စုရည်စရာဇာတ်လမ်းတွေညာရှိအဲ့ဒီနိုင်ငံရေးကောင်းဆောင်ဈေးထဲသွားလို့ရှိရင်တွုံညှိထားတယ်ဒီဈေးပဲပြောဒီတဲ့ပို့ပြီးမပြောရဘူးတော်မေးလိုက်လို့ရှင်ဟာဇီလုံးများတခါရဲအမတန်သက်သာပြီးတော့တကယ်နေ့စဉ်ဖြစ်နေတဲ့ဇီလုံးနဲ့ဘာမှမဆိုင်နောက်တစ်ခုကခေါင်းဆောင်ဖြစ်လာတဲ့ဈေးကားမှုကိစ္စကခေါင်းဆောင်နေ့တိုင်းဈေးဝယ်တာဘယ်တော့မတယောက်တွေ့ဘူးမတယောက်ကြားဘူးဒါအရေးကြီးတယ်ဒီမှာအဲ့ဒါဒီမှာသမီးတွေလည်းပါတယ်ဒါတစ်ချိန်အင်ဂျင်မာတွေဖြစ်ဒီထဲကဒါပြရှိနေဖို့ဟာတကယ်တည်းမှာပြည်သူတွေဘာတွေခံစားနေရတယ်ဆိုတာသူကြီးပြောတော့ပဲသိအဲ့ဒီပြောတဲ့လူကလေလေလေတဲ့ချက်ပဲဒီတကယ်ချင်းတော့မသိဘူး။ဒါဟာနိုင်ငံရေးမှာတည်ရည်ကြည့်တဲ့ပြဿနာ။အဲ့တော့ခုနပြောကြလို့ဒီမိုကရေစီမရှိတော့အစိုးရကသူလုပ်နေတဲ့ရလဒ်တရားအောင်မြင်သလားမအောင်မြင်သလားဒီကသိ။အဲ့ဒီမှာသိလိုက်တဲ့အချိန်ကတော့မရှိလည်းမကင်းနဲ့ဖြစ်နေ။ဟာနိုင်ငံကြီးမွေတွေအကျွေးတွေတော့ရှိ။အဲ့ဒါတွေဒီတိုင်းဆိုရင်ဆက်ဖို့ရတော့ဆိုတော့ပညာရှင်ဆိုတဲ့လူများကလည်းတကယ်ပညာရှင်အစ်စ်ပါအာနာရှင်နဲ့မတည့်ဘူး။ဒါအဲ့ဒါတော့ကျွန်တော်ကကြောင်းသားတယ်။ပညာရှင်အစ်စ်ကသူကပညာပုံမှန်ပဲသစ္စာရှိသစ္စာဆောင်တယ်။သူ့ပညာရောက်ဖို့ပဲသူသစ္စာရှိ။အာနာရှင်နဲ့မတည့်ဘူး။အာနာရှင်အောက်မှာပညာရေးကဘယ်တော့မှမလုပ်တတ်ဘူး။အဲ့တော့တကယ်ပညာရှင်အစ်စ်ဆိုရင်သူကအလုတ်ခတ်တဲ့လူပဲဖြစ်ဖြစ်အဲ့ဒီအဲ့ဒီကောင်းဆောင်ပဲဖြစ်ဖြစ်ကြိုက်ကြိုက်မကြိုက်ကြိုက်သူကသူ့အမြင်သူ့ရဲ့သုံးသပ်ချက်ပြပြောတယ်။ဒါနဲ့အဲ့ဒီလူကြီးတဲ့ချက်ခေါ်လာထားတဲ့အာဏာရှင်ကြတော့သူကလူကြီးကြိုက်တဲ့ခင်နဲ့ပြောတယ်။လူကြီးမကြိုက်ဘူးလို့ထင်တဲ့ဟာကိုလူကြီးကတော့ဘာမှမပြောရသေးဘူး။မကြိုက်ဘူးထင်တော့လည်းသူ့ချီမှာပြတ်တော့တာ။အဲ့ဒါနိုင်ငံကိုကြည့်ချက်တော့ပြေးတယ်။နောက်ထပ်ခင်ဗျားတို့ကတော့ဒီတိုင်းကိုကကျွန်တော်လေးပဲ။ဒါထပ်ပြီးလို့ကြည့်။အဲ့တော့ဘာလို့လဲဆိုတော့ပညာရှင်ကအဲ့ဒီကဆိုရှယ်လစ်ဆိုရအောင်ပြန်ပြီးဘောင်းဆောင်ကြီးဘောင်းဆိုရင်နိုင်ငံတော်ကျွေးနေမဆက်နိုင်ဘူးဒီလိုလုပ်ရ LDC ခါ Least Developed Country တကယ်တော့လုံးဝဆင်းရဲဆုံးနိုင်ငံပေါ့ပုံပြမှုအနေဆုံးနိုင်ငံဖြစ်နေကြောက်လာတယ်လားအဲ့တော့အတိမတ်တွေ့လိုက်ကျွေးနေလျှော့ကြတာကျွေးနေလျှော့တာပေါ့အဲ့တော့ကျွေးရှင်နိုင်ငံတွေကကျွေးနေလျှော့လိုက်တယ်နောက်မှလည်းဆိုင်းငံ့ကာလဘလောက်တယ်တို့တက်တာလေကြီးဝင်ရမယ်အစကြီးကြီးပြောတော့ဟာတို့ခေါင်းဆောင်ကြီးများဩအဲ့လိုလားအဲ့ဒါဆိုမတို့အိန္ဒိယမဆက်ရအောင်ဆက်ရအောင်မဆက်ရရင်ဥကေဆိုပြီးတော့ကြောက်လိုက်ကြောက်လိုက်တော့မြန်မာနိုင်ငံကအစင်းရဲသုံးနိုင်ငံဖြစ်ဖို့လိုအပ်တဲ့အချက်တွေမငြိမ့်ရဘူးဥပမာဖြင့်စာတမ်းပြောမှုရာတိုင်းတို့ဟာလာဟိုနိုင်ငံရဲ့တရားစာကြလေးဘာကြီးကြည့်လိုက်တော့အမှားနိုင်ငံမစင်းရဲဘူးအဲ့ဒါမစင်းရဲစင်းရဲအောင်လုပ်ပြီးတော့ကြောက်လိုက်ပါ Oh!
ကျွန်တော်တို့ကတော်တော်များများကြောင့်မပေါ့ကျွန်တော်တို့ကနော်ဟုတ်ကျွန်တော်က GPI မှာ3နှစ်တည်ရ GPI ပြီးလို့အဲ့တော့ဝိသေသမဟုတ်စာပြေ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 တက်လို့ရှိရင်နိုင်ငံရေးသိက္ခာမပါတော့ဘူးအဲ့တော့များသောအားဖြင့် GPI တက်ရင်နိုင်ငံရေးသိက္ခာ3နှစ်တည်ရဈေးတက်လို့ရှိရင်တက်ကတူတက်ရင်4နှစ်တည်ရဟိုကတန်ငန်းဘွဲဆိုရင်နိုင်ငံရေးသိက္ခာ4နှစ်တည်ရအဲ့တော့ကျွန်တော်ကဒီတိုင်မှာ3နှစ်တည်တယ်ပြီးတော့အာရ၄နှစ်တည်းတော့ကျွန်တော်နိုင်ငံရေးသိက္ခာကိုဆိုရှယ်ပြည်နယ်ပတ်သက်လို့ခုနှစ်နှစ်တည်းကဒုစရမှာပြောတာဆိုတော့အဲ့ဒါနဲ့ပတ်သက်လို့သူများကဒါကြိုက်အင်ဂျင်နီယာမဖြစ်ပါဘူးလို့ဝတ်မရပါဘူးလို့ဆိုပေမဲ့ကျွန်တော်ကအဲ့ဒါကိုဒူးဒူးဆန်းဆန်းကျွန်တော်ကစိတ်ဝင်စားကျွန်တော်အာရမှာလို့ကနိုင်ငံရေးသိက္ခာကိုဘုံဘွေးပါတွေ့တယ်အဲ့တော့ကျွန်တော်ကအဲ့မှာကျွန်တော်လေ့လာဟုတ်လားနိုင်ငံတော်ဆက်ဆံရေးဘာသာရောက်တင်လိုက်တဲ့အခါကျတော့ဟာနိုင်ငံရေးသိက္ခာအစ်စ်ကသာပါလားဘုရားကဘုရားဆိုရှယ်လစ်ဆိုကြတာကတိငါးကိတဲ့နောက်ဆုံးမှာဆိုရှယ်လစ်တောင်းတယ်ဘုရားတော့ဒီဦးဒီပြောသွားဆွဲတာအဲ့တော့နိုင်ငံရေးသိက္ခာဆိုပြီးမဲ့သူကနိုင်ငံရေးစနစ်တစ်ခုပါတီတစ်ခုဇောင်းပေးပြီးတော့ရေးထားတယ်ဒီမှာကျွန်တော်တို့သင်ရတဲ့အားကြောင့်နိုင်ငံတကာမှာရှိတဲ့နိုင်ငံရေးစနစ်တွေနောက်တစ်ခါ institution တွေပေါ့ political institution တွေနောက်တစ်ခါ history of political thought တွေအဲ့ဒီပြုတ်ကတမိုင်းအဲ့ဒါဘာရီယာစတင်ရလဲဆိုတော့ကျွန်တော်တို့အခြေတိုင်းတမိုင်းဆိုရင်ကျွန်တော်တို့ Indian Ancient Polytheism ပေါ့ဒါဒီဒီယာရဲ့ရှေးဟောင်းတွေရဲ့ပြုတ်ပေါ်များအယုတ်စရိအစတိပြုတ်နေတော့ကျွန်တော်တို့ကဟို philosophy ပေါ့ logic တင်ရတယ်ချားမိုင်းလာတင်ရတယ်တင်တဲ့ခါကျတော့တင်ပြီးတော့ကျွန်တော်တို့ဟိုကျွန်တော်ကိုယ်တိုင်ကလည်းတာမန်ဆယ်ရန်အောင်ဒီကြောင့်လက်တဲ့ဆိုရဆက်ပြီးဆက်ချောင်းတင်အောင်ဆက်ပြီးကျွန်တော်ဒီရန်ကြီးကကြောင်းတဲ့တော့ကျွန်တော်ဒီအတက်ထူနေတဲ့မှာကျွန်တော်အတက်ကြီးတဲ့မှာပေါ့ပြီးတော့ကောင်းတော့ဆရာကြီးနဲ့ပေါ့တကယ်ရုပ်ကောင်းတော့တင်ပြီးရမှာလို့ဆရာပြတ်တော့ဆွေးပြီးဥပမာပြဆိုတော့အဲ့ဒီချိန်တုန်းကဖက်ဒရယ်ဆိုတာယာစုမှုပဲဖက်ဒရယ်လို့ပြောရင်ဒါယာစုမှုဘာကြောင့်လဲဆိုတော့ဖက်ဒရယ်ဆိုတာပြောင်းစုပြိုကွဲတော့မယ်ခွဲတွဲတော့မယ်အဲ့တော့တော့တော့ဒုနိုင်ကဖက်ဒရယ်ကြောင့်မဟုတ်ဘူးအာနာသိမ့်ပြလို့သိမ့်တော့မဟုတ်ဘူးဒါသူပြောတယ်ကြောင့်သိကြောင့်လည်းလည်းလုံးဝလို့ပါဒါကြည်နေလိုက်ရအားလုံးလည်းဆိုဖဲ့ပြောကြောင့်ဆိုတော့ဖဲ့ပြောလို့ပြောရင်ဒါဟာသက်သာဒါဟာရည်ရွယ်ချက်အဲ့ဒါလိုချင်းချင်းမျိုးမှာကျွန်တော်တို့ကအားရပါအဲ့ဒီနိုင်ငံတကာဒီ political institution တွေသင်တဲ့ခါကျတော့ပါပြီလွတ်တော်တရားစနစ်လွတ်တော်တရားစနစ်အဲ unique and private government ပေါ့ပြီးတော့ကျတော့ unitary federal ဒါလေးအဲ့တော့ဆရာကြီးနဲ့ဆွေးနွေးပြောကြတယ်အဲ့တော့ဆက်ပြီးရင်းပါလေဒီကမစုတိုင်းမကယ်နိုင်ဖြစ်တယ်ဒိန်လို့မရတော့အောင်ကိုဖုံးမရပြီးမရဘူးဗန္တာရေးရတာပေါ်နေပေါ်နေတော့အဲ့ဒီကိစ္စကပေါ့ကူစည်းပေါ်ကြီးပေါ်မှာလုံးဝမပြီးဘူးဒီကစည်းစားဥထပ်ပြီးတော့တစ်ယောက်ကိုစမ်းတပ်ပြီးလို့ဟလာမဲပေါက်ပြီးတော့စက်တယ်လုံးလို့ယူရတယ်ပတ်စံကြီးကိုဈေးဝယ်လို့မရအဲ့ဒါဒီအားလုံးကပေါ့ကူစည်းရတယ်ဘူရီယာဘက်ကဆိုတော့အဲ့တော့ဘာဖြစ်လာလဲဆိုတော့ဘန်ကနေပတ်စံတွေရိုက်ထုတ်လိုက်နှစ်ကုန်လို့ရှင်းထုတ်တဲ့အခါကျပြန်မဝင်ဘူးအဲ့ပတ်စံတွေကပြောက်တော့ဘယ်လိုဆက်ဂရေးရှင်းအဲ့တော့ဟာအဲ့တော့ဘယ်လိုလုပ်ကြလဲဆိုတော့ကျွန်တော်ပြင်ရှင်ပြအပြပေးတယ်အဲ့ဒါလွယ်လွယ်လေးဝိသမလောဘသမာလောဘသားတွေရဲ့လက်ခဲမှာဝင်မဲတယ်အဲ့လိုတော့တရားမဝင်ကြေတာဖြစ်လိုက်အဲ့ပတ်စံကအကုန်သိမ့်တယ်ဟာအပြပေးတယ်အဲ့တော့ဟောအဲ့ဒါဆိုဖြစ်လာဖြစ်တယ်အဖြစ်လုံးစားပေါ်လာသိမ့်လိုက်တော့လူတွေကအကုန်လုံးကြားထဲမှာဟိုဟိုသာသာရင်းနဲ့ထုတ်ထားတဲ့လူတွေထိတာလည်းဒီမှာနေ့စဉ်လက်လုံးနဲ့စားကြည့်ပါအကုန်ကြည့်ဆိုတော့အဲ့ဒီနှစ်ခုဟာချက်ဆက်ပေါ်အဲ့ဒီတက်ကံဒီမှာဒါဒုဒုကြကြအစိုးရဘက်ကအားရင်းတယ်အပားရည်သို့တော်ပြည်သူဘက်ကကြောက်နေတာပဲဘာလို့မှမသိဘူးတော့ဘယ်နိုင်ငံရေးသမားမှလည်းဥဆောင်ပြီးတော့ထွက်မချောင်းဒါဘုံနေနေပြောအဲ့ဒီအချိန်ကြီးမင်းတို့လည်းတမိုင်းတွေပြန်လှန်ကြည့်ဘသူမှထွက်မလာဘူးအဲ့ဒီကနေပြီးတော့ကျွန်တော်တို့ကြောင်းသားတွေစထွက်တယ်အဲ့တော့ဘာလို့လဲကြောင်းပိတ်ပြန်လူစုပွဲပြန်ကျဆင်းရှိလဲကြတော့အမှန်ကတော့အက်ဆီဒင့် RND မှာကျောင်းသားတဲ့ကြာတဲ့ဖြစ်တယ်ဒါများသောအားဖြင့်ကျောင်းရှိတဲ့နေရာတွေမှာဒါနေရာမှာဖြစ်တတ်တာဖြစ်နေပါရှိတယ်သို့တော့အဲ့ဒါကိုကျောင်းပြုပြီးတော့တခါတည်းရဲ့ရုပ်ဘုံနေရောတက်တဲ့နေရောလူစုခွဲတာတယောက်နေတယ်တယောက်ကနောက်ရပါတယ်တေသွားပြီးကြတော့တေတော်ကိုအမှန်တိုင်းမပြောဘူးကျောင်းသားတွေကပဲလက်ဆော့တယ်အဲ့ဒီလုံမဆိုရအခုနေမှာတော့ကျွန်တော်တို့ကရေးစရာလိုပြောနေတယ်အဲ့ဒီချိန်တော့တတ်တော်နာကြီးတာတော်တော်မဟုတ်ဘူးကျွန်တော်တို့မခံရနိုင်ခဲ့ဘူးမြေချက်ဖြစ်တယ်ဝိမန်တံတွဲဖို့ကြောင်းကျော်တနက်နဲ့ရေချက်ဖြစ်တယ်ဆိုတော့တင်တဲ့ပုံကစဆော့ပြီးကိနိကောက်ကောက်ကြည့်သွားတဲ့ပုံစံဖြစ်တယ်ဘာလို့အခြေောက်ကြည့်ရအောင်
တော့အဲ့လိုမျိုးတွေကျွန်တော်တို့ခါတယ်ဒီကိုလည်းထပ်မသိနေတယ်။ကျောင်းသားဒီကပဲစူပူအကျန်းဖတ်လို့ဒီလိုဖြစ်ရပါတယ်ဆိုတာတို့တွေလုပ်တော့မခံရတဲ့ဖြစ်ပြီးတော့ဖြစ်ရမှာပေါ်ထုတ်ပြီးကျောင်းသားသမဂ္ဂဖွဲ့စည်းပေးပြီးတော့အဲ့ဒီမှာအဲ့ဒီချိန်ကျောင်းသားသမဂ္ဂယူကြည့်ပဲကျောင်းသားသမဂ္ဂတို့ပြောရင်ဒါကျွန်တော်တို့ဒါအပြေတော့ဖတ်မှာအဲ့ဒီမှာ68မတ်လမှာတော့ရှောက်ကြတာနေလို့ရှောင်းအခါကျောင်းတွေပြိတ်လိုက်ပြန်အောင်တခါကျောင်းကျောင်းသားတို့ရှောင်းမှုအဲ့ဒီမှာတော့ဒါကျွန်တော်တို့ကဒါဘောင်းဆောင်နေတဲ့ကျွန်တော်ပါပါဘူးမဇ္ဈိမတော့ကျွန်တော်ဒါရိုးသားသားပါအဲ့ဒီတုန်းကတော့တာမန်ကျောင်းသားတွေအနေနဲ့ပဲကျွန်တော်ဆရာပြပွဲတွေမှာပါတယ်ဂျုံတော့ကျွန်တော်ကျောင်းသားကောင်းဆောင်ဖြစ်တယ်ကျွန်တော်စပြီးပြတဲ့ဘုပါစပြီးတော့ပါခဲ့တာတော့ကျွန်တော်က80ပေါ့အဲ့ဒီမှာမလေးကဖြစ်ခဲ့အဲ့ဒါပြီးကျောင်းနေပြေးလိုက်တယ်အဲ့ဒီအချိန်မှာပထမဦးဆုံးဖန်ခံရတဲ့ကျောင်းသား142ယောက်ကိုကျောင်းပြုပြီးတော့141 group နိုင်ငံရေးတော့ကဖြစ်ခဲ့အဲ့တော့အခုကျွန်တော်နိုင်ငံရေးပါတီကျောင်းယူကော်မတီလုပ်တဲ့အထက်မှာတကယ်68လှူရှာမှုကိုကနဦးပေါ်ပထမဦးဆုံးစပြီးဦးဆောင်ခဲ့ကြတဲ့အဖားခံခဲ့ရတဲ့ဒီ141ကိုစုပါခဲ့ခိုင်ပါကျွန်တော်တို့လည်းနေပါတီကိုကျွန်တော်တို့ပေါ်ပါတို့ကိုလည်းဆက်ပြီးရောက်ရောက်ပါလာအဲ့ဒီရောက်နေပြီးတော့ဂျောတောင်းသားတွေကတုတ်ပြီးကိုကျွန်တော်တို့ဆန္ဒပြတစ်ခါထပ်ပြီးဖန်ခံရကျွန်တော်တို့တွေလည်းအဲ့ဒီအချိန်ကစပြီးကျွန်တော်အိမ်ပြန်လိုက်တော့အဲ့ဒီရောအိမ်ကအိမ်မှာတညအိမ်ရောဒီညအိတ်သွားတာတင်းကြပေါင်းလို့နောက်ကြလာဘန်းပါဆိုးလို့ရပဲပေါင်းပြီးဆိုရင်ကိုဘုန်းကောင်းကောင်းစားနဲ့နောက်တစ်အိမ်ပြောင်းနောက်တစ်နေရာပြောင်းအဲ့ဒါချက်ဖို့တောက်ချောက်ကြည့်တာအင်ဂျီပုံစံနဲ့သွားလာလိုက်တာဂျွန်ကကြောင်းပြေးလိုက်တော့ဘာပြူကြသွားလဲဆိုတော့အဆောင်ကြောင်းသားတွေအားလုံးကနေရောက်သွားပြီးတော့ရန်ကုန်ကတင်းကနေဒီမှာတော့ပြက်သွားပြီးတော့နေဒီမှာလဲကို့အစုကို့အစုနေလုံးကြရတယ်ကို့ရက်တဘောမျိုးဖြစ်အတိုင်းသားအဆောင်သားတွေလည်းပြန်သွားတော့ခုဒီကောင်ကလည်းချစ်ဆက်ချစ်လေးလုံးနေပေါ်ကုန်းလာချစ်ရတယ်နိုင်ငံလုံးချမယ်ဆိုပြီးတော့ဒီဒီစီကဒေတာပြုတ်ပြလိုက်တာပေါ်ပေါ်လိုက်အော်ဘယ်ကျက်တမှာအဲ့ဒါလုံးအဲ့ဒီရက်မှာဒါကျွန်တော်ဆိုရင်ဆုလေးပြားကြီးပွက်အဲ့ဒီနားကဒါစောက်ပြီးတော့ရောက်တယ်လို့လို့အဲ့ဒီချိန်တော့ဒါအသားစီစစ်တပ်ကလုပ်သွားတဲ့ခါကျတော့အဲ့ဒါတော့အကုန်တစ်ပြေးချင်းနဲ့ရပ်ွက်ပြီးနည်းလေးအားလုံးပါလာပြီးတော့အဲ့ဒီကတနင်္ဂနွေလုံးပါလာအဲ့ဒီမှာထူးထူးခြားခြားနိုင်ငံရေးသမားတွေကစပါလာတာပြောပါဆိုရင်ဘုဇုတ်အောင်ကြီးဒါတမိုင်းရရတော့ဆိုတော့ပြည်ရမှာတော့ပြောပါဘာစလာမှာကဒါနီခေါ်တဲ့အင်းရကံပေါ်မှာလုံဒိန်းကအနောက်ကအရှင်းပါကတန်ဆူးကျိုးကာထားတဲ့စစ်တပ်ကပိတ်ထားပြီးတော့နောက်ကနေလုံဒိန်းနဲ့ပြတ်ပြီးတော့ရိုက်တာကျွန်တော်တို့လည်းပြောရရင်တော့ခွေးရုပ်ဝတီပြေးကြတာပြင်းရတဲ့ကျောင်းသူတွေကိုဆွဲပြီးတော့အရင်အဲ့ဒီမှာကိုဘောင်နမတွေကိုလည်းဆားရဲလို့ဒီပကြံနဲ့အောင်ဆွဲရပြရတချို့လည်းပြင်းရကံပေါင်းလေးကိုပြုတ်ကျတယ်ပြုတ်ကျအဲ့ဒါလိုရိုက်ညက်ခံရတဲ့ရင်ခွေးပါကဓာန်းနေပါကျွန်တော်အခု30နိုင်ငံပြည်လောက်ကိုအတွက်ဒီရေးပါတဲ့အဖြစ်ပြတူပြောပြတာအဲ့ဒီအောင်ကြည့်ပြီးတော့အလိုနည်းနဲ့မှကိုယ့်ရင်ကိုယ်ပြန်ပြီးတော့ငင်းငင်းထန်ထန်နေဖို့စံတော့မရှိတော့ဘူး။ဒါကြီးကဘာလို့တော့မတရားဖြစ်တဲ့ကိစ္စကြီးလား။ငုတ်ခံနေတာကြောက်နေတာတော်တော့ Enough is enough တော်တော့ဒုဒုထားပါပါလိုက်။အဲ့ဒီဖြစ်ပြန်တဲ့ပတ်သက်ပြီးတော့အဲ့ဒီငင်းခွေးကိုအဲ့လိုကဦးနေဦးဥပဒါကြီးဆိုခေါင်းစဉ်တက်ပြီးတော့စာတန်းကြီးစာကြီးလာဘုဒ္ဓဘောင်ကြီး50ခန်းနဲ့လာစာတန်းကိုအဲ့ဒီကစာကြီးလိုက်တာနောက်ပိုင်းကျတော့ဘိုးလုံးကတကယ်ဝါရင်နိုင်ငံရေးသမားကြီးတွေဖြစ်တဲ့ဘုန်းကြီးချုပ်ဘောင်ကူလူသူတို့ကဒီမိုကရေစီနဲ့ငြိမ်းချမ်းရေးအဖွဲ့ဆိုပြီးတော့ပေါ်လာနောက်အဲ့ဒီရှင်လေးလုံးကာလပြစ်တာခတ်တာတွေပြီးတဲ့အချိန်မှာတပ်ဘူးကြီးများဆိုပြီးတော့အချိန်လုံးကမြမတပ်မတော်မှာတပ်ဘူးကြီးဖြစ်တဲ့တောင်းလို့ရဲ့ဒီအားလုံး80ပေါ်လို့ကျတော့လက်မှတ်ထိုးပြီးတော့စစ်တပ်ကဒီလိုမျိုးပြည်သူကိုပြစ်ခတ်တင်ခြင်းကြတာဒါလိုမြစ်တာလက်ခံနဲ့စာရမ်းထွက်လာအဲ့ဒါတွေပြီးတော့မှတော့ဒီထွက်လာအဲ့ဒီအချိန်မှာဥပ္ပဝေလို့ပါလို့လဲအစိုးရဖန်ခံတာသူတို့ကအစာရမ်းတွေထုတ်တဲ့ကိစ္စမှာပတ်သက်အဖန်ခံရတဲ့နောက်ခုနက141အုပ်စုလည်းဖန်ခံရပြီးတော့ July 7ပါမှပြန်လွတ်1988ဝန်ကြီးတို့ကအော်ကက်စတရာမှာပြန်လွတ်ပြန်လွတ်တော့သူကလွတ်လွတ်ချင်းဘလုံးမစမ်းကြောင်းဘလုံးမခွင်းပါလူလူဟောပြောပွဲလုပ်အဲ့ဒါကျွန်တော်
်းနဲ့အောက်တိုဘာ22ရက်နေ့ဘာကြောင့်လဲဆိုတော့ကျွန်တော်မှတ်မှန်ရတယ်အဲ့ဒီကာလမှာနိုင်ငံလုံးကျွန်တော်စာနာပြပွဲတွေဖြစ်တယ်နောက်ဝန်ထမ်းသမဂ္ဂတွေပေါ်လာဘုရားသမဂ္ဂတွေဝန်ထမ်းဌာနအဖွဲ့အစည်းတွေရဲနေပါပေါ့ဌာနဆိုင်ရာအားလုံးပါကတ်စတမ်တွေပါတယ်ရဲတွေပါတယ်အကုန်လုံးဝန်ထမ်းတွေအုပ်ပါတယ်ပါပြီးတော့ဒီပိတ်ထဲကိုပါလာတဲ့ချိန်လူစန္ဒသဘောထားစုံစမ်းမှုအတွက်ကော်မရှင်ဆိုပြီးတော့အဲ့ဒီချိန်တော့ကဦးတင်အောင်ဟင်းကိုပူဆောင်ပြီးတော့ကော်မရှင်ဖွဲ့တယ်။အဲ့တော့ဦးတင်အောင်ဟင်းကဆန္ဒပြတဲ့စစ်ကြောင်းတွေအဲအခုမဟာဗန္ဓုလပန်းချံလမ်းပေါ်ပေါ်ဘာလဲ။အဲ့ဒီကဗရင်းဘောက်ကနေထွက်ပြီးလက်ပြ။အဲ့ချိန်မှာကောင်းတယ်အဲ့ဦးတင်အောင်ဟင်းရတယ်။ကျွန်တော်လည်းနောက်ပိုင်းကျွန်တော်ဒီပုံကိုချင်းလည်းကျွန်တော်တွေ့တယ်။ဒီကနေ့ဆိုရှယ်လစ်ပါတီထဲမှာအတော်ကိုလူသားစိတ်ရှိတဲ့လူကြီးလူကောင်းစိတ်ရှိတဲ့ပုံပြတော့သူပြောလိုက်စုံစမ်းရမလို့တော့ဘူးလူလူစံတော့ဘာမှစုံစမ်းနေကြရမလို့တော့ရှင်းတယ်ဘုရားအဲ့မှာစစ်တပ်ကပြစ်ခတ်နေတာကြီးနဲ့နောက်တော့မာရှယ်လောထုတ်တာနေဝင်ပြီးညက်6တိုင်ကျော်ပြင်မထွက်အောင်ဖွင့်ထားတယ်အဲ့တော့ရဆိုကျွန်တော်တို့ဘုရားရဲ့တာရင်နာကြီးပြင်းရတော့ဟိုဘက်ဒီဘက်ကိုလို့ပြအဲ့ဒါလို့အခြေအနေမျိုးကိုအကားတဲ့လူတွေကိုပြင်မထွက်ရအောင်ချိန်ချောက်ထားတယ်ဘလို့မှခိတ်လို့မရမှန်းသိတဲ့အခါကြတော့အော်ဘုရား24ရက်နေ့မှာမာရှယ်လောရုပ်တယ်ဘုရားစီဥ်ချူကြီးရုပ်သိမ်းလိုက်တယ်ဆိုတော့လမ်းပေါ်ပုံထွက်တာဆန္ဒပြပွဲကြီးပို့ပြီးတော့အိုက်ကြမှာတနင်္လာနေ့လည်းရောပါတယ်နောက်ပိုင်းပို့ဖြစ်တာအဲ့ဒီနေ့မှာပဲကိုအောင်ကြီးကဘလုံးမပန်းကြံပါဘုသူ့ကိုပြောတယ်ပြောတော့သူကလည်းသူ့ယူဆတယ်သူပြောတာပဲတကယ်တကယ်တော့ကျွန်တော်တို့ဖိလစ်ပိုင်းဤဘတ်ပါပါပေါ့နော်ဒါလူလူပြင်အားတော်လည်ရင်းပါစေနဲ့ဘာကြောင့်အောင်မြင်ပေါ်လဲဆိုတော့ဘိုးချုပ်ကြီးရာဟုတ်ကကိုရဇတ်အောက်ကိုပဲတက်ပြောင်းတာအဲ့ဒီမှာသူအောင်ခွဲရအဲ့တော့ဘိုးအောင်ကြီးကလည်းသူကတော့သူ့စိတ်ကူးပေါ့သူကလည်းသူကလည်းရာဟုတ်လုပ်ချင်တယ်ထင်တယ်အဲ့တော့သူကစစ်တပ်ကိုဇီးယုတ်တဲ့နေနဲ့သူကပြောတယ်လူလူကြီးကလည်းစစ်တပ်ကိုစိတ်ညက်တောင်မပြေမနဲ့ဆိုတာအဲ့ဒီမှာတော့ဝိုင်းချတာဒါလည်းသူကစစ်တပ်ကိုသူကအရန်နာနေတဲ့အချိန်သူကတော့စစ်တပ်ကိုဇီးယုတ်တယ်သူကစဉ်းစားဖို့ရပါတယ်ဘိုးတော်အဲ့ဒီအချိန်မှာစင်ကြတော့ဒီဘာလဲဆိုတော့ဒါလည်းအခုလေးရတယ်စစ်ဘူတို့ဘူစစ်ဘူဟောင်းအဲ့တော့ဒါစစ်တပ်ကိုသူကခါရဲပါနေဆိုပြီးတော့အဲ့ဒီမှာပို့ပြီးတယ်ပို့တယ်နိုင်ငံကြီးကတော့ထိသွားတယ်ဟုတ်လားအဲ့တော့ပြီးတော့ဂျန်ဘောဘူလာ26ရက်ဖေဂုံပြားအနောက်ကမုတ်ပါလူလူဘောပြောပွဲလုပ်ရတာဒါအထင်ရှားဆုံးနေရတာဘုံစမ်းစစ်ကြည့်နိုင်ငံကြီးတွေကိုပါလာဟောက်ပါအဲ့ဒီကနေပြီးတော့အာနာသိန်းသွားတယ်ဒီနားတော့ပြောရင်ကျွန်တော်တို့ဥလူစင်တဲ့ဆိုရပြစာရှိတယ်အဲ့တော့ဒီဘက်မှာကကြောက်ပြဆိုရတောင်းဆိုရေးဆိုတာကဒီစစ်ဆိုရကနေပြီးတော့ပါတီစုံဒီမိုကရေစီပေးဖို့ဒီမိုကရေစီရရှိရေးပေးဖို့ဆိုတော့ဥနေဝင်းကလူထုကပါတီစုံဒီမိုကရေစီလိုချင်သလားတပါတီလိုချင်သလားဆိုတာကသူကဆန္ဒပေါက်ပိုင်းတဲ့ပြစာပဲပြီးတော့ဘယ်လိုတော့ဆိုတော့အဲ့ဒီချိန်မှာပါတီမပေါ်သေးဘူး။ဒါပြအစိုးရဖွဲ့စည်းပေးပါဆိုပြီးတော့တောင်းကြ။အဲ့တော့တောင်းတဲ့ချိန်မှာလူလူကစင်ပြိုင်စိုးရခြင်းတာ။အဲ့ဒီစင်ပြိုင်စိုးရခြင်းတာတဲ့ကိစ္စကနေမကူပြုတ်ပွဲသွားတယ်။အဲ့ဒါနဲ့စင်ပြိုင်စိုးရကိစ္စကပေါ့။ဒါပြကျွန်တော်မှသာစင်ပြိုင်စိုးရကိစ္စကိုပတ်သက်ဆိုအသေးစိတ်ပြောကြရင်များရှိဘူး။အဲ့ဒါဖြစ်တဲ့အခါကျတော့အောင်စုတင်ဆိုပြီးတော့ဥအောင်ကြီးရဲ့ဒေါ်စုရဲ့ဥတည်မှုရဲ့တော့ရောက်ပေါင်းပြီးတော့အောင်စုတင်ဆိုပြီးတော့ဒါပြအစိုးရဖွဲ့စည်းပေးဖို့ဆိုပြီးတော့တောင်းဆိုခဲ့တယ်ဆက်ကြတယ်အဲ့တော့ကျွန်တော်တို့ကျောင်းသားတွေကကြီးလေးကြီးပေါင်းပြီးတော့သူကဖွဲ့ပေးကြပါလို့ဆိုပြီးတော့ပြောက်ချင်းစီလိုက်ခြေစလုံးဖက်ပဲလိုက်ကောင်းလာနောက်တော့ကြီးလေးကြီးပလတ်သွားတယ်ရဲဘော်သူကြီးဝန်ရနိုင်ကတကယ်လို့လားအစိုးရဖွဲ့တယ်အဲ့ဒီလုံလုံးပဲဆိုသူလည်းပါတယ်ဆိုတော့ကြီးငါးကြီးဖြစ်သွားတယ်သူတို့အဲ့တော့ပေါင်းပြီးတော့အစိုးရပြင်ကြပါဖွဲ့ပါကျွန်တော်တို့ကအခုံးထမ်းတင်တယ်ကျွန်တော်တို့ကဝိုင်းပန်ဖို့မယ်လုပ်မယ်အဲ့ဒီလူကြီးတွေကြည့်လို့မရဘူးဘယ်လိုမှကြည့်လို့မရဘူးတိုင်းဒီကအုပ်ချုပ်မှုကြီးအုပ်ချုပ်ရေးမရှိတော့ဘူးဒါပေမဲ့အဖွဲ့တွေကကိုမျိုးနဲ့ကိုအုပ်ချုပ်နေရတဲ့အချိန်ရောက်တော့ရဲလည်းမရှိဘူးအုပ်ချုပ်ရေးလည်းမရှိဘူးဌာနဆိုင်ရာတွေကဘုံတပိတ်တွေဖြစ်သွားတယ်အဲ့လိုအချိန်မှာအစိုးရမရှိတဲ့အချိန်တွေမှာအစိုးရဖွဲ့ပြီးဖွဲ့ပါဖွဲ့ပါကျွန်တော်တို့ကဝိုင်းပြီးတော့တောင်းဆိုတဲ့အချိန်မှာအဲ့ဒီနိုင်ငံရေးအဲ့ချိန်ကအဲ့ဒီနိုင်ငံရေးခေါင်းဆောင်ကြီးတွေကိုကျွန်တော်တို့ဘယ်လိုမှပြင်နိုင်လို့မရခဲ့ဘူး။ဒါတွေအားလုံးကတကယ်ပြစ်မှတ်တယ်ပဲ
အဲ့လိုနဲ့စစ်တပ်ကအာဏာသိမ်းသွားတယ်။ကျွန်တော်တို့ကသူ့အောင်ပွက်တယ်အစိုးရမရှိတော့ဘောက်ကြာလဲဆိုတော့တာဝန်နှီးပါတော့အစိုးရမရှိဘူး။ကိုမျိုးကဦးချုပ်တယ်။တပိတ်တော်မူနေတယ်။အဲ့ဒီကနေပြီးတော့အကောင်းဆုံးအခွင့်အလမ်းတစ်ခုပေါ့ကျွန်တော်တို့ဘာမှမလုပ်နိုင်နိုင်ဘူးဆုံးချုပ်သွားတယ်။အဲ့တော့နိုင်ငံရေးမှာတော့ theory ရှိတယ်။သူက power မှာ vacuum ပေါ့လေးဟာနဲ့ဆိုတာရှိတယ်။ဒီပေါ်ဒီပေါ်ကမှာဒါကိုတိုက်ချလိုက်ပြီနောက်တစ်ခုဒါကိုသူကအစားထိုးနိုင်ထိုးနိုင်ကိုမထိုးနိုင်လည်းအစားထိုးနိုင်လည်းအဖွဲ့အစည်းအင်အားစုကဝင်ပြီးတော့အစားထိုးတော့ပေါ်ကမှာလေးဟာနဲ့ဆိုတာရှိတယ်ဒါကကျွန်တော်ကတော့ဒါဒီမှာလည်းနိုင်ငံရေးစိတ်ဝင်စားတဲ့အကြောင်းတော်လို့ဖြစ်တော့အဲ့ဒါလည်းဒါကိုတခါတည်းကျွန်တော်တော်လိုင်းတော်လိုင်းတိုက်လိုက်လို့ဒါပြုတ်သွားပြီဆိုရင်ချက်ချင်းဝင်ပြတ်သွားဘေကင်းထားလို့ရအဲ့တော့ကိုမဖြစ်နိုင်ရင်စစ်တပ်ကသူကအစစ်သိရှိဝင်ပြီးတော့ဖြစ်ဖို့ပဲပြင်ဆင်ထားပြီးတော့ဖြစ်တော့ဒီစစ်သက်ရှိအာဏာသိမ်းတယ်ဆိုတဲ့ကိစ္စတိုက်ချလိုက်တဲ့အစစ်အကြီးအောင်တယ်အစားမထိုးနိုင်အချင်းချင်းဘယ်လိုမှညှိလို့မရဘူးအဲ့ဒီအချိန်မှာဘတ်စစ်တပ်ကဝင်ပြီးအာဏာသိမ်းတယ်အာဏာသိမ်းတဲ့စနစ်ကိုပေါ်ဆောင်ပါမယ်အာဏာသိမ်းတဲ့အစိုးရကတိပေးပြီးအာဏာသိမ်းတယ်အဲ့တော့ဒီနေရာမှာပြောချင်တာကအချင်းကြီးစစ်တပ်ကအာဏာသိမ်းခံလိုက်ရတယ်။သို့တော့နိုင်ငံရေးအရကြတော့လူလူတောင်းဆိုတဲ့ direction ပေါ့။အဲ့ဒီလမ်းကြောင်းကိုစစ်တပ်ကိုယ်တိုင်မဆန့်ကျင်ရဲဘူး။ဆန့်ကျင်လို့မရဘူး။တပ်မိုင်းရဲ့ပြည်စည်းကြောင်းမရဘူး။သူကိုယ်လိုက်ကပါတီဇွန်ဒီမိုကရေစီနဲ့ဈေးွက်စည်းဝါးရေးကိုခရီးပေးပြီးတော့အာဏာသိမ်းတယ်။ဒါဖြစ်စက်ဖြစ်ကောင်းချင်ဘူး။အဲ့ဒီမှာလည်းပဲအဲ့ဒီအပြောင်းလဲကိုကျွန်တော်တို့ဘက်က manage မလုပ်နိုင်ဘူး။သူကအဲဒါဆိုတော့ passive active reactive မလုပ်နိုင်ဘဲကျွန်တော်တို့က passive ဖြစ်ဖြစ်ဒါကျွန်တော်တို့ကဟိုနိုင်ငံရေးအရကျွန်တော်တို့ကဒါသုံးသပ်တဲ့အခါကျတော့တချို့ဟာတွေကဟိုနိုင်ငံရေးကိုစဉ်းမြေလုံးတရားမပါဘဲနဲ့ reasoning မပါဘဲနဲ့ emotion နဲ့ Facebook မှာတက်ပြီးတော့တောင်းတောင်းပြောကြတယ်ဟိုဆဲကြဆူကြရေးနေကြတဲ့လူတွေသားထဲမှာတချို့စကားတွေကျွန်တော်ပြောလို့မရဘူးတချို့ဟာတွေကတကယ်ကောင်းရင်းနဲ့အစွဲမပါဘဲနဲ့ဟိုပညာရက်ဆန်ဆန်ပေါ့စင်ရုံတရားနဲ့လေ့လာတဲ့ပရိသတ်ကြားထဲမှာပြောလို့ရတယ်။ကျွန်တော်ကတော့ဘူးသဖြင့်ဒီလူငယ်မျိုးဆက်တွေကျွန်တော်အားပြုလူကြီးတွေအကြအလေးအစွဲကြီးတွေသူကအသက်ကြီးလာတာလေဟိုဥပါဒံအစွဲတွေကြီးလာလူငယ်ကြတော့သူကဖြူတယ်။သူခေါင်းထဲမှာလည်းပြောရရင်တော့ဟိုအမိုက်တွေသိပြောက်ဘူး။အဲ့တော့ခင်ဗျားတို့ကျွန်တော်အားပြုတဲ့ကိစ္စကတော့ကျွန်တော်ပြောတော့လေကျွန်တော်ပြောလို့ဆိုပြီးတော့လည်းလည်းကိုယ်လက်ခံမပြစ်နိုင်ဘူး။ကျွန်တော်ခင်ဗျားတို့ကျွန်တော်ပြောတာညုံဖို့လားစီးရုံးနေတာမဟုတ်ဘူးကျွန်တော်ကကျွန်တော်အယူအဆကိုကျွန်တော်ပြောတော့မှာခင်ဗျားတို့ကတခြားရှုတော့နေတခြားအရင်းနဲ့ခတ်နာတော့ဘူးပြီးတော့မှကို့ပါကို့ပေါက်ချက်တယ်ချဆုံးဖြတ်ချက်တစ်ခုချလူငယ်တွေအဓိကကျွန်တော်ပေးချင်တဲ့ message ကကျွန်တော်ပြောတာတွေလည်းအကုန်လုံးခင်ဗျားကျွန်တော်လက်ခံဖို့ကျွန်တော်မပြောလိမ့်ဘူးနော်ဒါတော့ကျွန်တော်ပြောတာအဲ့တော့စစ်တပ်ကအာဏာသိမ်းလိုက်ပါတီစုံဒီမိုကရေစီထူထောင်နိုင်ပြီဆိုပြီးတော့ coalition ဖွဲ့ပြီးလေအဲ့ဒီလေအဲ့ဒီကြတော့မှနိုင်ငံရေးပါတီတော်လာအဲ့လိုတိုင်းတိုင်းနေကျွန်တော်ပြောပြတယ်နော်ဘောက်ကွက်80ကိုစတော့ဆက်တော့ဆိုရင်ဘုတော်ဘုက20ရက်စတော့အဲ့ဒီကနေပြီးတော့88အရင်းဆုံးမှလို့ပြောပါဆိုရင်80ဘုံဝင်ဆက်88ဘတ်73 76ဘုဘုံဘောတလာနေဒီတဲ့အခါကျတော့ဂျွန်ပြီးတော့ဩဂတ်ဆက်ရောက်ဩဂတ်ဆက်မှာရှင်းလုံးပြီးသွားတယ်ပြီးသွားတဲ့အချိန်မှာနိုင်ငံရေးဘုရားထင်ရှားတဲ့ပုံပုံများပါလာတဲ့ကာလတွေကြောက်ရောက်ပြီးတဲ့အခါကျတော့ကြီးလေးကြီးကြီးကားကြီးစင်ရဲဆိုးရတာတွေကျွန်တော်ကြော်သွားပြီ။အဲ့ဒါပြီးတော့မှစတေမာဆက်ရှိအာနာဒိကြီးလို့ပါတီတွေပတ်ပုံတင်ပြွင့်ထုတ်လိုက်ပြီးဆိုတဲ့အချိန်ပေါ့။ဒါပတ်ကြီးပတ်ပုံတင်တဲ့ပါတီကဒီမိုကရေစီပါတီ။ဥတုဝီလို့ပါ။နံပါတ်2 LN